ပဲဂိုးမျိုးကရဲတပ်ဖွဲ့ဝင်တွေတိုက်ခိုက်ခံရတဲ့ဖြစ်စဉ်တွေရဲ့နောက်မှာကြိုးကင်နေတဲ့သူတွေကိုမဖို့ထုံနိုင်သေးတဲ့ပြည့်ဘကိုးမျိုးရဲ့လုံခြုံရေးကခြိမ်းခြောက်ခံနေရအောင်ပါပဲလို့လွှတ်တော်ကိုယ်စားလှယ်ကပြောပါတယ်ကြော်စေးကသတင်းပေးပို့ထားပါတယ်ရှင်ဘကိုးမျိုးမှာဂူဒလောရဲတပ်ဖွဲ့ဝင်တွေကိုယ်တိုင်တိုက်ခိုက်ခံနေရပြီတရားဥပဒေစိုးမိုးမှုကင်းမဲ့ကမင်းမဲစရိုက်ဆန်ဆန်ဖြစ်စဉ်မျိုးတွေဖြစ်ပေါ်နေပါတယ်အဲ့ဒီလိုမှုကင်းဖြစ်စဉ်ကြီးကြီးမားမားတွေဇက်တိုက်ဖြစ်ပေါ်နေတဲ့ပြစ်မှုတွေရဲ့နောက်ကွယ်မှာကျိုးကင်သူတွေရှိနေနိုင်ပြီးအဲ့ဒီကျိုးကင်သူတွေကိုဖော်ထုတ်နိုင်မှသာတရားဥပဒေစိုးမိုးမှုကိုရရှိနိုင်မှာဖြစ်တယ်လို့တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်တဦးက TVB ကိုပြောပါတယ်ဘိုးမှာအဲ့ဖြစ်လာတဲ့မကြာခဏဖြစ်နေတဲ့အခုဒါလူရဲမှုကိုအဲ့လူရဲမှုတွေလည်းမကြာခဏဖြစ်နေတော့ဟုတ်တော့ဆိုရဲတွေတော့မှာပဲဟိုတွေဒါနဲ့ထိုးတာလို့ခုတ်တာလို့စသည်ဖြစ်အဲ့လိုအစ်စ်တွေကဘိုးမှာအများဆုံးဖြစ်လာအဲ့လိုအုပ်စုဖွဲ့ကျူးလွန်နေတဲ့ပြစ်မှုတွေရဲ့နောက်မှာနောက်ကွယ်ကကြိုက်တွေရဲ့ level တွေကိုရှိနေတာသိကြတယ်အဲ့ဒီ level တွေကိုပေါ်ထုတ်ရေးယူနိုင်ခြင်းမရှိသေးသေးတော့ဟိုတွေပေါ့ဒီလိုမျိုးရေးကအများအားဖြင့်ချင်းချောက်ခံနေရအောင်ပါအခုလိုရဲတပ်ဖွဲ့ဝင်တွေထိခိုက်ဒဏ်ရာရအောင်တိုက်ခိုက်ခံရတာဟာရဲတပ်ဖွဲ့ဝင်တွေမှာလည်းအား내ချက်တွေရှိနေသလိုလူစိုးလူမိုက်တွေကအတင်ရဲလာတာလည်းပါပါတယ်ဒါကြောင့်ရဲတပ်ဖွဲ့ဝင်တွေကိုအမှုတွေရဲရဲဝင့်ဝင့်ဖော်ထုတ်နိုင်ဖို့နဲ့မဖော်ထုတ်နိုင်တဲ့ရဲတပ်ဖွဲ့ဝင်တွေကိုရဲစည်းကမ်းနဲ့ညီရေးယူသွားမှာဖြစ်တယ်လို့ဘကိုးတိုင်းရဲတပ်ဖွဲ့ကတာဝန်ရှိသူတူကပြောပါတယ်အဲ့တော့ရဲတပ်ဖွဲ့ဝင်တွေကဒီတရားဥပဒေစိုးမိုးရေးနိုင်မေးကျန်တာရရှိအောင်ရဲစခန်းမှာတာဝန်ယူထားပေမဲ့မထိန်ချုပ်နိုင်ရင်တော့ရဲစည်းကမ်းထိန်းသိမ်းဥပဒေရသလောက်ကောင်းပြောင်းရွှေ့ခြင်းအားဖြင့်သလောက်ကောင်းမြို့ပေါ်မှာမထားသင့်ဘူးဆိုပြီးတော့အရေးယူတာတွေဆောင်ရွက်လျက်ရှိပါတယ်ပထမသတိပေးမယ်သတိပေးလို့မရရင်အရေးယူမယ်အဲဒါကျွန်တော်အရေးယူလို့မရရင်ရဲတပ်ဖွဲ့ထုတ်ပယ်တွေစီပေါ့ကျွန်တော်တို့အဲလို single single ရဲစည်းကမ်းထိန်းသိမ်းဥပဒေအရေးယူသွားဖြစ်ပါတယ်ရဲတပ်ဖွဲ့ရဲ့အား내ချက်တွေကိုရှာဖွေပြီးဒုစရိုက်သမားတွေကလှုပ်ရှားနေရမှာဖြစ်တဲ့အတွက်ပြည်သူတွေအနေနဲ့လည်းဒုစရိုက်သမားတွေရဲ့လှုပ်ရှားမှုကိုသိရင်ရဲတပ်ဖွဲ့ကိုသတင်းပေးနိုင်ဖို့အတွက်လက်ကမ်းစာဆောင်တွေဖြန့်ဝေသွားဖို့စီစဉ်နေတယ်လို့လည်းသိရပါဗျ။ကျွန်တော်ကတော့ပြောစရာပါ။